Biliyor bak. Ho တိုင်းသားခုခံစည်းဆင်နွှဲနေတဲ့အဖွဲ့တွေက NC လက်မှတ်ထိုးထားတဲ့အဖွဲ့အစည်းအဝေးစုပေါင်းထားတဲ့ PPSC ဆိုတဲ့အဖွဲ့ကနေပြီးတော့ဒီပြီးခဲ့ရက်ကထုတ်ပြန်ချက်ထွက်လာတာပေါ့အဲ့ထုတ်ပြန်ချက်ပေါ်မှာအခြေခံပြီးတော့ရှင်းလင်းချက်တွေထွက်လာတွေ့ရပါတယ်အဲ့တော့သူတို့အနေနဲ့ကတော့ဒီ CRPH ကထုတ်ပြန်ထားတဲ့ပြည်ရင်စာတမ်းကိုကျူတော့ကျူဆိုတယ်သူတို့ထောက်ခံတာမဟုတ်ဘူးလို့လည်းပြောသွားတာကြားလိုက်ရတယ်ဒါတစ်ခါဖြစ်တယ်အခြားတစ်ခါကပါလဲဆိုတော့ဒီဟောပေါ့သူတို့ PBSD အဆင့်ကနေပြီးတော့မှ UNFC အဆင့်မျိုးကိုနောက်တစ်ဆင့်ပြန်သွားနိုင်ဖို့ရန်အတွက်တပ်ပေါင်းစုလမ်းကြောင်းပြန်သွားမယ်အဲ့ဒါကြားလိုက်ရလीအဲ့ခါကျတော့ဒီဟောပေါ့ပထမတစ်ချက်ကပါလဲဆိုတော့ UNFP တပ်ပေါင်းစုဖွဲ့ပြီးတော့မှသူတို့ပဲအဲ့ဒီရထွက်လာပြီးတော့မှ NC စာချုပ်လက်မှတ်ထိုးလိုက်ကြတယ်ညအဆင့်ကနှိမ့်သွားပြီဆိုတော့တည်ရလက်မှတ်ထိုးလိုက်တယ်အခုတခါလက်မှတ်ထိုးပြီးတော့မှဟိုနှစ်ပေါင်းတော်ကြာတော့မှအနည်းဆုံး9နှစ်ပေါ့9နှစ်ကနေ10နှစ်လောက်အတွင်းကြာပြီးတဲ့ခါကျတော့မှနောက်တခါတပ်ပေါင်းစုပြန်သွားအောင်မယ် UNFC လို့တပ်ပေါင်းစုပြန်ဖွဲ့အောင်မယ်ဆိုတဲ့ခါကျတော့ဒီကိစ္စတွေဟာတကယ်ရောလက်တွေ့ကြရလားနောက်အခုလက်ရှိဖြစ်နေတဲ့ဟိုနိုင်ငံအခြေအနေကိုဆက်ဆက်နိုင်ရလားတိုင်းပြည်နဲ့တူတူအကျိုးရှိပါမလားအထူးသဖြင့် CDM လိုရှားမှုကြီးမှလုပ်နေကြတဲ့အသက်ဆုံးနေကြတဲ့နေ့စဉ်တဖြောက်ဖြောက်ကျွေးနေရတဲ့လူငယ်လေးတွေဘဝကိုအမြန်ဆုံးကုစားနိုင်မှာတကယ်တမ်းထိရောက်ပါမှာဆရာဟိုဆရာတို့ကဆွေးနွေးကြတာဖြစ်တယ်အဲ့တော့ဟိုတပ်ပေါင်းစုတိဆောက်တာနဲ့ဖွဲ့စည်းပုံအခြေခံဥပဒေအောက်ကနေဒီပေါ်မှာပေါ်ဆောင်တာနဲ့ဘာခြားနာလေဆိုတော့အကြံပေးတင်ပြခြင်းဖြစ်ပါတယ်အဲ့တော့ဒီနေ့ကာလမှာအားလုံးဒီအတိုင်းပဲစီတင်လုံရှားမှုကြီးကမြန်မာစစ်တပ်ရဲ့စစ်ကောင်စီရဲ့အကြမ်းဖက်ပြုခွဲမှုတောက်လျှောက်ခံရပြီ။ဥပမာဆိုကြတော့စကိုင်းတိုင်းကလေးကံတော်ပါညာအဲဒီပြည်ဘူးမျိုးဘက်မှာဆိုရင်လက်နက်ကင်ခုခံဒေါ်လာနဲ့အဆင့်ကိုရောက်နေကြပြီ။အဲလိုဖြစ်တဲ့အခါကျတော့ဒါဒီအားလုံးကိုလွှမ်းခြုံနိုင်မှုရဲ့အတွက်ကလူထုကလည်းတောင်းဆိုတာရှိတယ်။ဥက္ကံစစ်စင်နှန်းရဲ့အခွင့်အရေးကလည်းညံ့ညွန်းတာရှိတယ်။ဖယ်ရယ်ပြည်အောင်စုတက်မလို့တဲ့ပေါ်လာရေးကအဓိကလမ်းကြောင်းဖြစ်တယ်။ဒါအဲ့လိုပေါ်လာနိုင်မှုကြတော့နောက်ခံကခွဲစည်းဝင်ခြေအောင်ဥပဒေရှိဖို့ပဲ။အဲ့တော့ဖရယ်ခွဲစည်းဝင်ခြေအောင်ဥပဒေဒုတိယမူကြမ်းကိုယာယီတိပြုနိုင်မှုလို့ရတယ်။နောက်ဂျာကာလာခွဲစည်းဝင်ခြေအောင်ဥပဒေကိုလက်တတော်မှာတည်ပြောက်ဖို့လို့ရတယ်။ဒီနောက်ခံနေပြောမှာဖရယ်ခွဲစည်းဝင်ခြေအောင်ဥပဒေကိုဖရယ်ရုံးတက်မလို့ခွဲစည်းနိုင်မှာဖြစ်ပါလေ။ဘုသောလည်းပဲ PPSC ကအခုလိုမျိုးဟိုဆိုဒီလမ်းကြောင်းတွေကိုမစနာတော့ပဲနဲ့။တစ်ဖက်ကလည်းဟုတ်ကွလည်းပြောမှာဆိုရင် CRPH ကလည်းအတိုင်းအတာတစ်ခုရတော့ဖြစ်ရင်ဒီ Federal Bureau စုတိဆောက်ရေးလမ်းကြောင်းကိုတမိုးသဘောတရားအရဖွင့်ပြီးလာရှိတယ်။အဲ့တော့ဒီဘက်ကမစင်သာပဲနဲ့တပ်ပေါင်းစုတိဆောက်ရေးလမ်းကြောင်းကိုသွားမယ်ဆိုတဲ့အခါကျတော့အရင်တုန်းကဒီတပ်ပေါင်းစုတွေကမရှင်းနိုင်ခဲ့တဲ့ပြဿနာတွေကိုရှာနေတဲ့သွားသတိရမိ။အဲ့ဒါပါလဲဆိုတော့တပ်ပေါင်းစုအဖွဲ့အစည်းတွေကြားထဲမှာဖွဲ့စည်းတိဆောက်မှုကပါလဲဆိုတဲ့အခါကျတော့အောက်ခြေကအဓိကဖြစ်တယ်ဆိုလိုချင်တာကအဖွဲ့ဝင်အဖွဲ့အစည်းတွေမှာအဓိကလုပ်ပိုင်ခွင့်ကရှိတယ်တပ်ပေါင်းစုကောင်းဆောင်တွေမှာတကယ်တော့လုပ်ပိုင်ခွင့်ကမရှိဘူးဆိုတော့တပ်ပေါင်းစုကောင်းဆောင်အဆင့်မှရောက်နေပုဂ္ဂိုလ်တွေကအောက်ခြေတက်တွေကိုတိုက်လှမ်းပြီးတော့အမိန်ပေးပြန်မှာမရှိဘူးအောက်ခြေတက်တွေကမလိုက်နိုင်လည်းပဲတဲ့ရည်ယူနိုင်မှာမရှိဘူးအဲ့ခါကျတော့မှန်တဲ့ UNSC အောက်မှာဖက်ဒရယ်အာမေဖက်ဒရယ်တပ်မတော်အဖွဲ့အစည်းကြိုးပမ်းခဲ့တော့ညာလည်းပဲဟိုလိုက်နာကျင်တဲ့အခါလိုက်နာတယ်အမိတ်ညီပေါ့လေမလိုက်နာကျင်တဲ့အခါမလိုက်နာအဲ့ခါကျတော့ဘာဖြစ်လဲဆိုတဲ့အခါကျတော့ဒီ Federal တက်မတော်ကအားကောင်းတဲ့အဆင့်ရောက်မလားပုံပေါ်မလားဘူးပြည်ပြင်းမလားဘူးအောင်မြင်တဲ့အဆင့်မရောက်ဒါတခုဖြစ်တယ်နောက်တစ်ခုကဘာလဲဆိုတော့ဒီဟောပေါ့အဖွဲ့အဖွဲ့အစည်းချင်းကြားမှာဖြစ်တဲ့ပြဿနာအဓိကအဖြစ်နေမည်ပြဿနာရှိတယ်အခွန်ကောက်ပြဿနာရှိတယ်စစ်သားစုဆောင်တဲ့ပြဿနာရှိတယ်အဲ့ပြဿနာတွေကိုဒီနိုင်ဖြည့်ရှင်းလို့ရရင်ရမရရင်ကြံတက်ရတာပဲအဲ့ဒါနဲ့ပဲစုစုနဲ့ပေါ်ပြောတော့တန်နေရာလေးနေရတယ်နေမီပြဿနာအခွန်ကောက်ပြဿနာစစ်သားစုဆောင်ပြဿနာယူရှင်းကိုမရှင်းနိုင်ခဲ့ရဒါတရားကြီးပြောတာအများကြီးမဆုံးတော့အဲ့တော့ဒါကြောင့်မို့လို့ဒီဟိုဆိုတော့ကျွန်တော်အခု2021ခုနှစ် January 3ရက်နေ့အထိကာလမှာတော့ဖြစ်ရင်
ဒါတပေါင်းစုဖွဲ့တိုက်တာကအကောင်းဆုံးနည်းလမ်းပဲ။ဘာကြောင့်လဲ?ဖွဲ့စည်းပုံအခြေခံဥပဒေကိုကျင့်သုံးရနိုင်တဲ့အခြေအနေကိုမရှိခဲ့ဘူး။ဒါကြောင့်ဒီနည်းလမ်းကျင့်သုံးခဲ့တာကိုဇာတို့ကလက်ခံနဲ့တံမိုးထားတယ်။ဆိုတာအခက်အခဲတွေကြားတဲ့ကနေဆက်ရနာရှိစနစ်ကိုဖြစ်တဲ့နည်းနဲ့ဆက်တိုက်နေကြတယ်။ဆက်တိုက်ခဲ့ရတယ်။တပေါင်းစုဖွဲ့တိုက်ခဲ့ကြတယ်။ဒီတိုင်းသာခွန်စစ်စင်ရင်းနဲ့အခွင့်အရေးတွေရဲ့ဇွဲလုံနာဝရီရဲ့တတိတွေကိုတံမိုးထားတယ်။သူတော့အခုကအချိန်ပြောင်းသွားပြီ။နော်အချိန်ကြီးပြောင်းသွားပြီ။အခွင့်အရေးတွေပေါ်လာပြီ။အဲ့တော့အဲ့လိုပေါ်လာတဲ့အခါကျတော့တခါလဲဘာတန်းသွားနေလဲဆိုတော့ရင်းနှုတ်ကဖြည့်ရှင်းလို့မရတဲ့ပြဿနာ။ခုနကပြောတဲ့ချင်းတော့ comment လို့ခေါ်တဲ့အမေစီစဉ်မှုမလုပ်နိုင်တဲ့ပြဿနာ။နောက်တခြားပြဿနာတွေအဲ့ဒါတွေကိုဖွဲ့စည်းပုံအခြေခံဥပဒေအောက်ကနေရှင်းဖို့ပဲဖြစ်တယ်။ဆိုလိုချင်တာကဒီဆရာတို့နိုင်ငံမှာအခုလောလောဆယ်ဟာတကယ်လို့ဒါ CIA page ကတစ်ဖက်နောက်တိုင်းသာကွန်ဆစ်စနစ်နဲ့အားစုတွေတစ်ဖက်ဒီနှစ်ဖက်ညှိနှိုင်းကြပြီးတော့မှတကယ်တမ်းအားဖြင့်ဒီဟိုပေါ့ဖက်ဒရယ်ဖွဲ့စည်းပုံအခြေခံဥပဒေဒုတိယမူကြမ်းပေါ့ဒီဒုတိယမူကြမ်းဒါ section တော့ရေးခဲ့ဒုတိယမူကြမ်းနဲ့ဂျာကာရာဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းပေါ့ဆိုတော့ဖက်ဒရယ်ဖွဲ့စည်းပုံအခြေခံဥပဒေတို့မျိုးဂျာကာရာဖွဲ့စည်းပုံအခြေခံဥပဒေရှိဖို့လိုလားအဲ့ဒီနှစ်ခုပြည်ပြုနိုင်မယ်ဆိုရင်ဟိုဖက်ဒရယ်ပြည်ထောင်စုဒီနေ့ပဲစတင်ပြီးတော့အခြေခံဥပဒေတွေချသွားနိုင်တယ်ဆိုတော့အဲ့ခါကျရင်ဘာတွေရှိလာမလဲဆိုတဲ့အခါကျတော့ဒီတရားရုံးနေရှိလာမယ်။ဖွဲ့စည်းပုံအခြေခံထားတဲ့တရားရုံးနေရှိလာမယ်။နော်ဖွဲ့စည်းပုံအခြေခံပြီးတော့မှဒီဖက်ဒရယ်ပြည်ထောင်စုတက်မတော်ဥပဒေပေါ်လာမယ်။အဲ့တော့ဘာဖြစ်လာလဲဆိုတဲ့အခါကျတော့ဒီခုနဒုတိယဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းနဲ့မှလည်းဖက်ဒရယ်ပြည်ထောင်စုတက်မတော်ဖွဲ့စည်းရေးနဲ့ပတ်သက်တဲ့အခြေခံပြည့်စုံပါလာပြီလား။အဲ့ပုံမှာအခြေခံပြီးတော့မှဥပဒေတရားပေါ်လာပြီ။မဖယ်ပြုံးတမစစ်ပဆိုင်ဥပဒေတရားပေါ်လာပြီဆိုရင်အဲ့ဒီဥပဒေနဲ့ဒီသူကအမေပေးစနစ်ကိုတိဆောက်လို့ရပါပြီ။ဒါတပ်ပေါင်းစုကဘယ်လိုမှလုပ်လို့မရတဲ့ကိစ္စ။အဲ့ဒါပါလဲစစ်ဦးစီးမြောက်မှုများအဖွဲ့ရှိသွားမယ်။စစ်ဦးစီးမှုအဖွဲ့ရဲ့အမေကိုနာခံရမယ်။မနာခံရင်ဘယ်မျိုးသားထောင်တဲ့တပ်ပေါ်လို့မဆိုဘယ်တပ်ဘူးတပ်သားကိုမဆိုဟာဒီစစ်ကုံတင်ခွင့်ရှိသွားမယ်။ဆိုတော့စစ်ကုံတင်ခွင့်ရှိသွားပြီဆိုရင်ကိုမိန့်နံကိုပြသတာရှင်းသွားပြီ။ကျောင်းကကြောင်းဖယ်ရီပြောင်းတက်မှာတကယ်တော့အားကောင်းနေတက်မှာဖြစ်တယ်။ဒါကတပ်ပေါင်းအောင်မှာဘလို့မှခွက်လို့မရဘလို့မှပြတ်တော့ကျော်လို့မရအောင်ဆရာတို့ကိုယ်တိုင်အနီးကပ်လိလာကုန်ရဘူးလေ။ဆိုတော့အမေစီစဉ်မှုပြဿနာတပ်ပေါင်းအောင်မှာရှင်းလို့မရ။ဆိုတဲ့အခါကျတော့ဒီဖွဲ့စည်းပုံအခြေခံဥပဒေအောက်ကိုတိုင်းရင်းသားခွင့်စဉ်းစားရတဲ့အခွင့်အရေးရော CR page ကိုတခါလေးဝင်သွားကြပြီးတော့မှဖွဲ့စည်းပုံနဲ့ညီပေးထားတဲ့အခွင့်အာဏာကိုလေးစားစွာနဲ့အဲ့ဒီကပြန်လာတဲ့ဥတွေအောက်ကနေတွားချင်းတာမျိုးကောင်းကင်ဒီလမ်းပရတ်တစ်ချက်ဖြစ်တယ်။ဒုတိယချက်ကဘာလဲဆိုတော့ဒီခုနပြောတဲ့နေမီပြဿနာအကွန်ကောက်ပြဿနာစိတ်သားစုဆောင်းတဲ့ပြဿနာဒါတောက်လျှောက်တွေ့နေတာ။လူဝဲကြီးလေးအာနာသိင်းပြီးတော့ရက်ပိုင်းမဲ့ရှိသေးတယ်အဲ့ကလာတော်တဲ့မှာဟာဗိုလ်ချုပ်ရစိတ်ကောင်းဆောင်နဲ့ RCSS ကနေနောက်ပိုင်းတော့တခါပြန်တက်လာပြီးတော့မှ DNL တို့နော် SSPB တို့တခြားရှမ်းအဖွဲ့ကြီးပေါ့တခါထိုးစစ်စင်ပြန်တိုက်နေတယ်ဆိုတော့ဒါမှမဖြစ်သင့်ဘူးတစ်ဖက်ကကြတော့ပါလေစီလင်လူချင်းမျိုးကူညီမယ်ပါညာနဲ့ဟိုတောက်ချောက်ပြောနေတာပေါ့တစ်ဖက်ကကြတော့မဟုတ်ကိုယ်ချင်းပြန်ချဘာမှထင်လို့မရဘူးဆိုတော့ကြောအဲ့လိုမျိုးတွေဟိုတကယ်လို့ဒီအဖွဲ့တွေသာတကယ်တမ်းဖယ်ရယ်ပြောင်းစုတခြားသဘောထားရှိပြီဆိုရင်ကိုယ့်ဟာကိုယ်ခွေးစုံအောင်ဝင်ရတော့နော်နီလာနှစ်ခုရှိတယ်ဒါဖယ်ရယ်တိုက်ပြည်တိုင်းမှာဒီရင်ဖြည့်ရှင်းရတယ်တစ်ခုကပါလေညှိနှိုင်းဖြည့်ရှင်းပြဿနာရပြီဒီကိုရှေ့ရှင်းမီဒီယေးရှင်းကျူဇလန်ဖရဇုကွေးဇုံချီအောင်ဒီမှာဒီရင်ရေးထားဒီတိုင်းမှာဆရာတို့ကွေးဇုံကပါလာနေတယ်သူရှင်းလို့မရခံပါလို့တနက်ကဲမတိုက်နေတော့နော်ဒီအဖွဲ့ကြီးအားလုံးကသဘောတူတဲ့နော်လူထုကသဘောတူလက်ခံထားတဲ့ပြည်နယ်ဆိုပြည်နယ်တွင်းမှာချစ်တရားစီရင်ရှိဒါမှပြည်နယ်တစ်ခုနဲ့တစ်ခုကြားပြဿနာဆိုဖက်ဒရယ်တရားစီရင်ရှိတရားစီရင်ရေးရဲ့အဆုံးအဖြတ်ကိုခံလိုက်ကြတော့ဒါဖက်ဒရယ်သွားတဲ့နီလာမယ်လေအဲ့တော့အဲ့ဒီနီလာကိုတော့မှမလိုက်နိုင်ဘူးဆိုရင်တော့ဒီအဖွဲ့ကြီးကတကယ်တမ်းဖက်ဒရယ်ကိုဟိုလက်ခံရဲ့လားဆိုတာကတန်မြတ်ဖြစ်စရာရှိတာပေါ့အဲဒါကြောင့်ခြုံပြောရင်တော့ဖြစ်ရင်အဲတိုင်းရင်းသားတပ်ပေါင်းစုကြီးတိုင်းရင်းသားခုခံစစ်စင်ရင်းနေတဲ့အဖွဲ့အစည်းအနေနဲ့ NC လက်မှတ်ထိုးထားသည်ဖြစ်စီမထိုးထားသည်ဖြစ်စီခုနဆရာတို့တင်ပြတဲ့ဖက်ဒရယ်ဖွဲ့စည်းပုံနှစ်ခုရဲ့အောက်ကိုဝင်ပြီးတော့မှဖက်ဒရယ်ပြည်ထောင်စုကိုတကယ်တမ်းစတင်ဒီထောင်နိုင်မဲ့အုပ်မြစ်တွေချတော့နာဂံတော့လက်တွေ့ကျင့်သုံးတော့အဲ့လိုအပြင်အင်အားကြီးမားကြီးကြီးမားယူစူးစိမိရတာဖြစ်တာဒါဆရာနာရှင်စနစ်နဲ့စစ်ကောင်စီကိုနိုင်တိုက်နိုင်ရေးပဲဆရာဒီလိုပဲဟိုရှင်းလင်းစွန့်လို့ပါ